Gemini အခု Gemini မေထုံရသည်ခွင်တွေအတွက်2026 whole year love message ကိုမျိုးတို့ကြည့်မယ်နော်အားလုံးပဲ The Goddess Tarot နဲ့ Mizu Serenity မှာကြိုးဆိုပါတယ်နော်ဒါကတော့ general message ပဲဖြစ်တဲ့အတွက်ကြောင့်မလို့အရင်ကြီး serious မထားကြဘူးမျိုးဒီကနေပြီးတော့ပြောချင်ပါတယ်တူးချင်းတွေ reading ကိုသိချင်တော့ personal tarot package ကိုဝယ်ယူလို့ရတယ်နော်အဲ့တော့ page ကိုလည်းဝင်ကြည့်ပေးပါအခုမှဒီ video ကို bump into ဖြစ်တဲ့သူတွေအခုမှမျိုးကိုသိတဲ့သူတွေ page ကိုဝင်ကြည့်ပေးပါနော်မျိုးလုပ်ခဲ့တာကြားပါပြီ okay Gemini တို့တဲ့2026 love message ပါဖြစ်မလဲတဲ့ Gemini နေတဲ့နော် Gemini နေတဲ့ Eight of Cups လူတယောက်စီကနေပြီးတော့လှည့်ထွက်ဖို့စဉ်းစားနေရလားတဲ့ဒါမှမဟုတ်လို့ရှိရင်တဲ့ by the way မျိုးကိုကစားထားတော့တွေ့လားအယောင်လေးတွေကဒီလိုဖြစ်နေတယ် anyway အဲ့တော့ Gemini နေဖတ်သူနဲ့ကိုယ်နဲ့ကြားထဲမှာတဲ့တယောက်ကထွက်သွားခြင်းနဲ့တယောက်ကကြံနေရတဲ့ဆိုတဲ့ energy တွေရှိပါတယ်အဲ့တော့ Gemini နေမထားခဲ့ခြင်းပဲထားခဲ့ရတာမျိုးတွေရှိတယ်အချိန်တွေကြောင်းရတဲ့ကြောင့်ဝေးကွာခဲ့ရတာတွေရှိတယ်သို့မဟုတ်လက်ရှိမှာတချို့သူတွေကနိုင်ငံသားတွေပါတွေထွက်သွားဖို့ဒါမှမဟုတ်တခြားနေရာတနေရာကိုပြောင်းရွှေ့ဖို့လုပ်နေရတယ် long distance တွေဖြစ်သွားမယ့်အနေအထားမျိုးတွေဆိုတော့ကြံခဲ့ရတဲ့သူနဲ့ထွက်သွားခဲ့ရတဲ့သူ not all the time မှာ break up မဟုတ်ဘူးเนาะ maybe ဖြစ်နိုင်တာတယောက်နဲ့တယောက်ကြားထဲမှာ long distance relationship တွေဖြစ်သွားတာမျိုးတွေတယောက်နဲ့တယောက်ရဲ့ life plan တွေအတွက်ကိုခဏလေးအခုချိန်မှာ break ယူရတဲ့သဘောမျိုးတွေဖြစ်နေတတ်တယ်ဒါပေမဲ့ဒီလူနဲ့ကမပြီးသေးဘူးဘာဖြစ်လို့လဲဆိုတော့လေဒီမှာ Knight of Cups တဲ့เนาะဒီ Knight of Cups energy ဟာလူအစ်စ်လို့မခံစားရဘူးဘာလို့လဲဆိုတော့ justice နဲ့တွဲပြီးတော့လာပါတယ် justice ဆိုတာကကြတော့တယောက်နဲ့တယောက်ကြားထဲမှာပြန်ပြီးတော့ balance ဖြစ်လာတာတကယ်လို့ break ယူထားရဲဆိုလို့ရှိရင်လည်းဒီ2026အစပိုင်းမှာ changes တွေအများကြီးရှိမယ်तू ကသူသွားခြင်းတဲ့လမ်းကတစ်မျိုးကိုသွားခြင်းတဲ့လမ်းကတစ်မျိုးသူ့ရဲ့ဘဝလမ်းကြောင်းနဲ့ကိုယ့်ဘဝလမ်းကြောင်းနဲ့ပုံစံမတူလို့ခဏလေးလမ်းခွဲခဲ့ရတာရှိရင်တောင်မှ2026အတွင်းမှာပဲပြန်ပြီးတော့ပေါင်းဖက်လိမ့်မယ်ဘာလို့လဲဆိုတော့ justice ဖြစ်နေတာဟုတ် justice ဆိုတာ things တွေကပြန်ပြီးတော့ balance ဖြစ်လာမယ်သူနဲ့ကိုယ်နဲ့ကြားထဲမှာ love ကဘယ်တော့မှမသေးဆုံးသွားဘူးပေါ့အဲ့တော့ဒီ love ကမပြောက်သွားဘူးတခြားသူဝင်တာထက်ဆိုင်ဒီလူနဲ့ပဲပြန်ပြီးတော့ things တွေကို right ဖြစ်အောင်ပြုလုပ်တဲ့ဟာမျိုးကိုတွေ့ပါတယ် justice တဲ့သဘောကကြတော့ justice is all about being balanced in a relationship and equitable exchange เนาะဆိုတော့သူပေးတဲ့လောက်ကိုပြန်ပေးတယ်ကိုယ့်ရဲ့မေတ္တာတရားကိုလည်းဟိုဘက်ကတုံ့ပြန်လာတယ်အဲ့တော့တယောက်နဲ့တယောက်ကအမုန်းမပါတော့လှည့်ထွက်ခြင်းမျိုးတွေနဲ့လှည့်ထွက်ဖြစ်ကြမယ်နှဲလို့ပြောလို့ရတယ်ဒါမဲ့နှစ်စပိုင်းမှာအဲ့တော့တချို့သူတွေတော့ကကြတော့အခုချိန်မှာလှည့်ထွက်ပြီးနေပြီတချို့သူတွေကကြတော့လှည့်ထွက်ဖို့အတွက်ကိုအင်အားတွေမွေးနေရတယ်ဘလို့ပဲဖြစ်ဖြစ်လှည့်ထွက်ပြီးသွားရင် things တွေက turn around ပြန်ပြီးတော့ဖြစ်လာလိမ့်မယ်အဲ့တော့ maybe 9လပိုင်း6လပိုင်း it is just my sense it's not tarot are saying အဲ့တော့9လပိုင်း6လပိုင်းနောက်ပိုင်းဆိုတာဒီ major နောက်ပိုင်းလောက်ကြာရင်တော့ probably ဒီလူနဲ့ကိုယ်နဲ့ပြန်ပြီးတော့ပတ်သက်တာတွေဆက်သွယ်ရတာတွေဒီနေရာထဲမှာပြန်ဖြစ်သွားတာမျိုးတွေပြန်ပြီးတော့တယောက်နဲ့တယောက်ကြားထဲမှာတခုခုကိုဖန်တီးတိစောက်ဖို့အတွက်ပြန်ပြီးတော့ agreement တခုပြုလုပ်လို့ရတာတွေဖြစ်လာတယ်တဲ့နောက် official တွေဖြစ်သွားတယ်တကယ်လို့သူနဲ့ကိုယ်နဲ့ဟာလူတွေပြောနေကြ situationship but I don't know why that the words is so popular these days situationship ဘာလို့မျိုးတော့မရှိဘူး situationship ဆိုတာမရှိဘူးအခုကတော့မသိဘူးလူတွေက situationship လို့ပြောနေကြတယ်ပေါ့နော်အဲ့တော့ situationship ဆိုတာ maybe I don't know မျိုးမသိတာလည်းဖြစ်မယ်အရင်တော့ကပြောတာပါအဲ့တော့ situationship ဖြစ်နေတဲ့သူတွေဆိုလို့ရှိရင် official ဖြစ်သွားနိုင်တဲ့အနေအထားတွေဖြစ်လာတတ်တယ်เนาะအဲ့တော့ situationship ကနေလှည့်ထွက်ခဲ့ရတာပေါ့အဲ့တော့ဘာမှဆက်မဖြစ်တော့တဲ့သူတွေဆိုရင်နောက်တစ်ခေါက်ပြန်တွေ့တဲ့အချိန်ကျရင်everything are blossoming between the two people ပေါ့နော်ဆိုတဲ့အရာမျိုးတွေဖြစ်လာတတ်တယ် okay ဒါကတော့ Gemini အတွက်ဖြစ်ပါတယ် by the way guys happy new year 2026ပါနော် new year wish တွေလုပ်ဖို့မေ့သွားအခုမှလုပ်ရတယ် okay အားလုံးပဲနောက်ထပ် video တွေကြတော့မှမျိုးတို့ဆုံးမနော်